ရွှေလီမြို့ကပိုးတွဲလူနာနှုတ်ဦးမှာတအူးကမြန်မာနိုင်ငံသားတရောက်လူမျိုးဖြစ်ပြီးမန္တလေးမြို့မှာနေထိုင်သူဖြစ်သောရွှေလီမြို့ကိုရိုနာဗိုင်းရပ်စ်ကာဝဲထိ ंछ ို့ရေးတဲ့ရှင်လီမြို့ကထုတ်ပြန်ကြရသိရပါရယ်ပိုးတွဲလူနာမျိုးသမီးဟာမန္တလေးမြို့မှာနေထိုင်ခဲ့ပြီးဩဂုတ်လ31ရက်နောက်ပိုင်းမှာမန္တလေးကမူဆယ်စက်တင်ဘာလ2ရက်နေ့မှာမူဆယ်ကနေနန်ကမ်းမြို့ကိုသွားခဲ့ပြီးကလေးထိန်တအူးကိုခေါ်ဆောင်လာရွှေလီမြို့ကိုသွားခဲ့တာဖြစ်ပါရယ်စက်တင်ဘာလ2ရက်နေ့နောက်ပိုင်းမှာသူမဟာရွှေလီမြို့မှာနေထိုင်နေတာဖြစ်ပါရယ်သူဟာ နမရရတဲ S 1> <S 1> <S ý ý ့အ <st> တွက <Dartmouth> ်စံတီမာလာ10ရဲ့နေမှာအစည်းအုံတွားပြခဲ့ပြီးသူနဲ့ထိဆက်သူလူကြီး190ကိုစံတီမာလာ14ရဲ့နေမှာဆစ်ဆရာမှာသူနဲ့မြန်မာနိုင်ငံကအတူလိုက်ပါသွားတဲ့ကလေတင်အမျိုးသမီးတို့မှာပိုးတွဲရှိရဖြစ်ပါတယ်။ရွှေလီမြို့မှာတရားမဝင်ဝယ်ရောက်ခဲ့တဲ့ပိုးတွဲလူနာမြန်မာနိုင်ငံသားတဲ့အမျိုးသမီးပါဝင်လက်ခံနေထိုင်သူတွေကိုပြစ်မှုဆိုင်ရာဥရေရာအေးအေးယူမယ်လို့ထုတ်ပြန်ကြေညာထားတယ်လို့သိရပါတယ်ခင်ဗျာ။